အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ဆရာကြီး Joel Austin ရေးသားထားတဲ့ Two Words That Will Change Your Life Today ဆိုတဲ့စာအုပ်ကလေးကိုဖတ်ပြသွားပေးမှာဖြစ်ပါတယ်အခန်း1အစွမ်းထက်သောစကားလုံးနှလုံးလေစီကလပငယ်ရွယ်အမျိုးသမီးဖြစ်ပြီးအရာရာအဆင်ပြေနေပုံပေါ်ရယ်သူမကတော်ရယ်ဆွဲဆောင်မှုရှိပြီးနှစ်လုံးပဲမိသားစုမှဆင်းသက်လာခဲ့သူပါဝတ်ပြုအစည်းအဝေးပြီးခမကြီးရဲ့မှာကျွန်တော်တို့ဆုံတွေ့ခဲ့တယ်။ဒီမကခင်မင်ပွဲကောင်းပြီးမသက်ပွေစရာရှိသူပါ။ဒီမကိုပျော်ရွှင်သူတစ်ယောက်ဖြစ်မယ်လို့ကျွန်တော်တွေးမိပါတယ်။ဒါပေမဲ့ကျွန်တော်သိလိုက်ရတာကတော့ကျွန်တော်တွေးရတဲ့ဆန့်ကျင်ဘက်ပါပဲ။ဒီမကစိတ်ကြည်နတ်မှုမရှိကြောင်းအထီးကျန်ခံစားနေရကြောင်းလှုပ်ဖော်ကိုင်းဘက်တွေကဒီမထပ်ပူတော်တယ်လို့ထင်မြင်နေမိကြောင်းဖွင့်ပြပြလိုက်တယ်။ကျွန်မကဆွေးဆောင်မှုမရှိဘူး။ကျွန်မကမကောင်းဘူး။ကျွန်မကလိလာမှုအားနည်းတယ်။ကျွန်မအေးမောပန်တယ်လေစီပြောပြတာကို5မိနစ်လောက်ကျွန်တော်နားထောင်ပြီးမှဖေယာကသူမကိုဟန့်သားနေတယ်လေဆိုတာကျွန်တော်သိခဲ့ရတယ်။သူမပြောရဲ့"ကျမစကားတွေပဲ။ဒီစကားလုံးနှလုံးအနောက်ကနေပြောလိုက်တဲ့အရာတွေဟာသင်ဘလို့ဘဝမျိုးနဲ့အသက်ရှင်မလဲ"ဆိုတာကိုဆုံးဖြတ်ပေးသွားမှာပါ။ကျမကောင်းချီးခံစားရပြီ၊ကျမတမာပြီ၊ကျမကျမ်းပါပြီ။အဲ့လိုမဟုတ်ဘဲနဲ့ကျမကနေတယ်၊ကျမကဆွေးဆောင်မှုမရှိဘူး။ကျမကမကောင်းနေမိခင်ပဲ။သင်ဘဇက်ကနေပြောဆိုရေးစကားဟာအောင်မြင်မှုအမေမဟုတ်ကြာရှုံမှုကိုပြီးဆုံးသွားပါပါဒီနေ့လုံးကျွန်ုပ်ငါရဲ့အစွမ်းကနေအလုပ်လုပ်နေပါတယ်ကျွန်တော်တို့တွေကအမားလုပ်မိရင်ငါညံ့လိုက်တာဆိုပြီးပြောဆိုကြပါတယ်မန်ကိုကြည့်ပြီးခေါင်းခါကငါအရင်ဦးရာပဲလို့ပြောကြပါတယ်ကိုထက်တော်ရဲ့သူကိုမြင်စီတင်ကနေငါကျတော့တာမန်ပါလားလို့ရေရွမိကြပါတယ်လမ်းမှာကားပိတ်တဲ့အခါငါကိုကကံမကောင်းတာပါလို့ညှိတွားကြပါတယ်အချိန်များစွာကျွန်တော်တို့တွေကမိမိကိုယ်ကိုမကောင်းတာပြောဆိုမိကြတယ်။ဒါကကျွန်တော်တို့အနာဂတ်ကိုထိခိုက်စေနိုင်တယ်ဆိုတာမသိကြပါဘူး။အခြေခံသဘောတရားကဒီမှာပါ။ကျွန်ုပ်ငါအနောက်ကနေပြောလိုက်တဲ့စကားတွေကသင်စီကိုပြန်လာမှာပါ။ငါညှက်လိုက်တာလို့ပြောရင်ညှက်နာတွေကတင်ကိုလာရှာမှာပါ။ငါအရင်အိုရာပဲလို့ပြောရင်ပယင်းနေရီတွေအတွန့်ချောင်းတွေကတင်ကိုလာရှာမှာပါ။ငါအရင်ဝါတာပဲဆိုရင်ကယ်လိုရီကတင်ကိုလာရှာမှာပါ။သင်္ကားဓာရီကိုဖိတ်ခေါ်နေတာပါ။ကျွန်ုပ်ငါအနောက်ကပြောလိုက်တဲ့စကားတွေကဖိတ်ခေါ်မှုတစ်ခုဖြစ်ပြီးတင်မဝရီကိုဝင်ရောက်လာဖို့တကားကိုဖွင့်ပေးလိုက်ခြင်းပါ။တင်းကောင်းကတော့ကျွန်ုပ်ငါအနောက်ကပြောမယ့်စကားကိုတည်ရွေးချေလို့ရပါတယ်။ဒီနေ့ကငါကောင်းကြီးခံစားရပြီလို့ပြောရင်ကောင်းကြီးတွေတင်ကိုလာရှာမှာပါ။ငါအစွမ်းအစရှိပြီလို့ပြောရင်အစွမ်းအစတွေကတင်ကိုလာရှာမှာပါ။မကျမ်းမာပြီမဲ့ငါကျမ်းမာပြီဆိုရင်ကျမ်းမာခြင်းကတင်စီလာနေပါပြီ။ငါတမ်းမာပြီဆိုရင်အားအင်တွေကတင်စီလာနေပါဒါကိုတင်မွားရီဝင်လာဖို့ဖိတ်ခေါ်လိုက်တာပါဒါကြောင့်ကျွန်ုပ်ငါအနောက်ကနေပြောလိုက်တဲ့စကားတွေကိုအထူးသတိထားရပါမယ်ငါရမ်းကန်ဆိုးတယ်အခွင့်အရေးကောင်းတွေကတခါမှမရဘူးလို့လုံးဝမပြောပါနဲ့စိတ်ပြတ်မှုတွေကိုသင်ဖိတ်ခေါ်နေတာပါငါပတ်စံပြတ်နေတယ်ငါအကျွေးတွေတင်နေတယ်ဆိုရင်ရုန်းကန်မှုချုပ်တဲ့မှုကိုသင်ဖိတ်ခေါ်နေတာပါအဲ့တတော်ဖိတ်ခေါ်မှုအချို့ကိုသင်ပြုလုပ်ဖို့လိုနေပါပြီမနက်နိုးထားတဲ့အခါတင်မွားရီကိုကောင်းတဲ့အရာတွေကိုဖိတ်ခေါ်လိုက်ပါငါကောင်းကြီးခံစားရပြီငါတတ်မှပြီငါအရေးအချင်းရှိပြီငါပညာရှိပြီငါစည်းကမ်းရှိပြီငါကြွေဝပြီဒီလိုမျိုးပြောဆိုလိုက်ရင်အမြင့်ဆုံးသောဖခင်ကအစွမ်းအစတွေကိုဒီလူကိုသွားရှာပါလို့အမိန့်ပေးပါပါကျမ်းမာခြင်းအားအင်းကြွေဝမှုစည်းကမ်းရှိမှုတွေကသက်စီကိုဦးတည်လာနေပါပြီဒါပေမဲ့ကျွန်တော်တို့အများစုကမနဲ့နိုးထိုင်ရင်မှန်ကြည့်ပြီးပထမဆုံးပြောလိုက်မိတာကငါရဲ့ဥရာပဲအတွန့်ချောင်းတွေညားလိုက်တာငါရဲမောဟိုက်နေတာပဲလို့ပြောမိတတ်ကြပါတယ်။အိုမင်းချင်းကိုတင်ဖိတ်ခေါ်နေတာပါ။မောပန်းချင်းကိုတင်ဖိတ်ခေါ်နေတာပါ။ဒါတွေကိုဖိတ်ခေါ်နေပါနဲ့တော့ရဲဝတ်စွာငါနှုတ်ပြူပြီးငါအားအင်ပြေးပြီးငါလက်ဆက်တကြွပြီးငါ့ကိုအံ့ဩပဲပြုလုပ်ထားပြီးလို့ပြောပါ။ဒါကတင့်ကိုတင်အိုမင်းစီကိုအကောင်းဆုံးကုသမှုဖြစ်ပြီးကုန်ကြစီပေးစရာမလိုပါဘူး။တင်ကအံ့ဩပဲလက်ရကောင်းတစ်ခုပါ။အချို့သောလူတွေကတခါမှငါလာရေငါဆွေးဆောင်မှုရှိတယ်လို့မပြောကြပါဘူး။အားနည်းချက်တွေမကြိုက်တဲ့တတာတွေကိုပဲအာရုံစိုက်နေပြီးဟိုဟာဖြစ်ချင်းဒီဟာဖြစ်ချင်းဆန္ဒပြကြပါလေ။တင်ကငါကလာရေလို့ပြောရင်လပမှုကတင်ကိုလာရှာမယ်။ငယ်ရွယ်မှုကတင်ကိုလာရှာမယ်။လက်ဆက်မှုကတင်ကိုလာရှာမယ်။ဒါကတင်ကိုစားဘယ်သူမှလုပ်ပေးလို့မရပါဘူး။တင်ပဇက်ကနေထုတ်ပြောမှရတာပါ။အမျိုးသမီးတွေအနေနဲ့ခင်မိုးရှိမှမိမိကိုယ်ဆွဲဆောင်မှုမရှိဘူးလို့မပြောပါနဲ့
တင်ကိုယ်တည်းနိုင်မှုမပြောတတ်ပါဘူးအထူးသဖြင့်ခင်မုန်းတဲ့ရှေ့မှာမိမိကိုယ်ကိုအထင်သေးစရာဖြစ်အောင်မလုပ်ပါနဲ့သူအတွက်တင်ကအဖိုးတန်ဆုံးစုပါသူအတွက်တင်ကကဘာပေါ်မှာအလားပါဆုံးအမျိုးသမီးပါဘာဖြစ်လို့မဟုတ်တာပြောရမှာလဲတရုပ်ဆူရီလို့ပြောရစကားကသူမကြားချင်ဆုံးသောစကားပါသူအတွေ့တွေကိုမကောင်းတဲ့အရာတွေထည့်ပေးပါနဲ့ဒီလိုအထင်သေးစကားပြောလိုက်လို့သူအတွက်ကောတင်အတွက်ပါဘာကောင်းချိုးမှမရှိပါဘူးဒီလိုမျိုးတင်ရောက်ဆိုရဲလို့ဆက်လက်ပြောဆိုနေရင်တနည်းနည်းမှာတင်ပြောတာကိုသူယုံကြည်မိသွားနိုင်ပါတယ်။တင်ကငါလာတယ်လို့ပြောရင်လက်ပါမှုငယ်ရွယ်မှုလမ်းဆက်မှုတွေကတင်းစီလာရှာရုံမှာကတင်အထဲမှာစိတ်ဝိညာဉ်ကလည်းအသက်ဝင်လာပါပါ။တင်ပုံရိပ်ကတိုးတက်လာပြီးတင်ကိုယ်တင်အထူးတမိုးထားတက်လာပါပါ။ဒီနေ့တားလုံးတင်ငယ်စိတ်တွေဝင်တော့မှာမဟုတ်ပါဘူး။လှုပ်ပြလိုက်စမ်းပါဆိုရဲစိတ်နေသဘောထားနဲ့အတူတင်းချင်လန်းတွေကပေါ်ပါလာပါပါ။လာပါမှုဆိုတာပိမအယက်ရှည်မပြီးပြည့်စုံမှာမဟုတ်ပါဘူးလာပါမှုဆိုတာဖရားတင့်အပေါ်ဖန်ဆင်းထားတဲ့အရာအားယုံကြည်ချက်ရှိရှိနေထိုင်ခြင်းပါတင့်အရွယ်စားက၄ဆိုရင်ကောင်းတယ်၂၄ဆိုရင်လည်းကောင်းတယ်ရှိတဲ့အရာပေါ်မှာလက်ခံပြီးအကောင်းဆုံးလှုပ်ဆောင်ပါဖရားကတင့်ကိုရည်ရွယ်ချက်ရှိရှိယခုလိုပြုလုပ်ထားတာပါတင့်ရုပ်ရည်အယက်အသားရောင်နှာခေါင်းပင်ကိုယ်စရိုက်တွေကိုဖရားကပေးထားတာပါပေးရမတိုက်ဆိုင်လို့မဟုတ်ပါဘူး။တင့်ကိုမျက်စိမရှမ်းဘူးမချန်ထားဘူး။ဖခင်ကတင့်ကိုသူ့ရဲ့လက်ရာကောင်းတစ်ခုလို့ပြောနေတယ်။စိတ်တကြလျဆွဲဆောင်မှုမရှိဘူးထင်ရဲ့။အရက်ပူတွေဟိုဟာဖြစ်လို့နဲ့ဒီဟာဖြစ်လို့နဲ့လို့ပြောနေမိအစားမနဲ့နူထားတဲ့အခါမှာရဲဝံ့စွာဖြင့်ငါကလက်ရာကောင်းတစ်ခုပဲ။ငါကိုတမူကြည့်တော့ဖခင်ရဲ့ပုံစံအတိုင်းဖန်ဆင်းထားတယ်လို့ပြောပါ။139ခုမြောက်သောစာလမ်းမှာဒါဝိဒ်ကအကျွန်ုပ်ဒီစောင့်မဖွယ်သောလက္ခဏာထူးဆန်းသောလက္ခဏာတို့နှင့်ပြည့်စုံသည်ဖြစ်၍ကိုရောကိုချီးမွမ်းပါ၏ပြည်ပြင်းတော်မူသောအမှုတို့သည်အံ့ဩဖွယ်ဖြစ်ကြောင်းကိုအကျွန်ုပ်ဤစိတ်ဝိညာဉ်သည်အမှန်တိပါ၏လို့ပြောထားပါသည်ဒါဝိဒ်ပြောစကားကိုသတိထားကြည့်ပါသူကမာနထောက်လောင်းခြင်းမဟုတ်ဘဲဖခင်ကိုချီးမွမ်းလျက်ငါကအံ့ဩဖွယ်ကောင်းတယ်လက်ရကောင်းတစ်ခုပါလို့ပြောနေတာပါဒါကလူဘဝနဲ့မတူပါဘူးကျွန်တော်တို့အများစုကတော့ငါကအံ့ဩဖွယ်မကောင်းပါဘူးငါကတာမန်ပါပဲငါကမထူးခြားဘူးလို့တွေးကြပါတယ်။တကယ်တော့တင်ကတာမန်မဟုတ်ပါဘူး။ဘသူနဲ့မှမတူတဲ့လက်ပွေတက်မှရှိပါတယ်။တင်လိုမျိုးနောက်တစ်ယောက်ရှိမှမဟုတ်ပါဘူး။တကယ်လို့တင်နဲ့တူရဲ့အမွာရှိရင်တော့တင်ပင်ကိုယ်စရိုက်ပန်းတန်လက်ပွေရတော့မတူညီနိုင်ပါဘူး။တင်က original တစ်ခုပါ။ဖခင်ကတင်ကိုဖန်ဆင်းတဲ့အခါမှာပုံစံခွက်တွေမလိုခဲ့ပါဘူး။တင်အနေနဲ့ငါကတာမန်ပဲ။ကဘာပေါ်မှာရှိတဲ့လူပေါင်းခဏဘီလီယံနေကတယောက်ပါပဲ။ဘာမှထူချမှုမရှိပါဘူးလို့ပြောရင်မားရွဲ့နဲ့ကျွန်ုပ်ကအမြင့်ကိုတက်ရောက်စေနိုင်မှာမဟုတ်ပါဘူး။မိမိကိုယ်ကိုအထင်သေးပြီးအားနည်းချက်တွေအပေါ်မှာအာယုံစိုက်မဲ့အစားဒါဝိတ်လိုရဲရင်စွာငါကအံ့ဩဖွယ်ကောင်းတယ်။ငါကတန်မှုရှိတယ်လို့တနေ့တာလုံးပြောဆိုနေမယ်ဆိုရင်ဘာဖြစ်မလဲကျွန်တော်သိချင်မိပါတယ်။ဒီလိုပြောဆိုမယ်ဆိုရင်အံ့ဩဖွယ်ကတင်အနောက်ကိုလိုက်လာမယ်။တင်ဥတီယာစီရောက်ရှိလာမယ်။ဒါဆိုရင်တော့အရှုံးပေးတက်တဲ့ငါကတာမန်ပါပဲစိတ်နေသဘောထားမရှိတော့ကတင့်ကိုတင်ဘယင်လိုဘယင်မလိုနေထိုင်လာမှာပါမာနကြီးခြင်းမဟုတ်အခြားသူများထက်ပိုတာရဲလို့ထင်မြင်ခြင်းလည်းမဟုတ်ပဲနဲ့တိတ်တဆိတ်ယုံကြည်ချက်ရှိလျက်တင့်အားစကြဝဠာဖန်ဆင်းရှင်ကစိတ်တိုင်းကျရွေးချယ်ထားကြောင်းတင့်မှာကဘာကြီးကိုပေးဆက်ရတခုခုရှိနေကြောင်းသိနေခြင်းပဲဖြစ်ပါတယ်ဖခင်ကတင့်နာမည်ကိုပြောင်းလဲပေးနိုင်ပါတယ်ဒါကကျန်းစာရေးမှာစာရေးအမည်ရှိအမျိုးသမီးအပေါ်ဖြစ်ခဲ့တဲ့အရာပါ။သူမပြောနေတဲ့စကားစနုပ်ကိုပြောင်းလဲခဲ့ရပါတယ်။ဖခင်ကစာရေးရဲ့ခင်မိုးအာဗရာဟမ်စီမှာကလေးရမယ်လို့ကတိထားခဲ့ပါတယ်။ဒါပေမဲ့သူမအသက်80ရှိပြီးကိုယ်ဝန်ဆောင်နိုင်မဲ့အရွယ်လွန်ခဲ့ပါပြီ။အဲ့ဒီခေတ်တုန်းကအမျိုးသမီးတူမှဘာအကြောင်းကြောင်းပဲဖြစ်ဖြစ်ကလေးမရနိုင်ဘူးကြာရှုံးသူဖြစ်သတ်မှတ်ကြပါတယ်။စာရေးကိုအထင်သေးကြရဲကလေးမရလို့ရှင်းချောက်ခံစားမှုစာရေးခံစားခဲ့ရပါတယ်အသက်80ရှိပြီးကလေးလည်းမရခဲ့ပါဘူးအာဘရန်ကတော့သူမကြောင့်စိတ်ပျက်ခဲ့ရပြီးသူမခံစားမိနေတယ်မိမိကိုယ်ကိုလေးစားမှုလည်းမရှိတော့ပါသူမကတော့ငါတော့ကြာရှုံးသူပဲငါကအစင်းနေသူပဲငါကမတော်ပါဘူးငါကဆွဲဆောင်မှုမရှိဘူးဆိုပြီးပြောနေမယ်လို့ကျွန်တော်တွေးမိပါတယ်စာရေးကိုဖခင်ကအသက်အရွယ်ကြီးပေမဲ့ကလေးရမယ်လို့ကတိပေးထားခဲ့ပါတယ်ဒီကတိတော့ပြည့်စုံဖို့သူမရဲ့ပြောစကားကျွန်ုပ်ဘာတွေကိုပြောင်းလဲဖို့လိုကြောင်းဖခင်ကသိနေခဲ့တယ်။ဒါကြောင့်ဖခင်ကသူမရဲ့နာမည်ကိုစာရေးမှစာရာဆိုပြီးပြောင်းလဲပေးခဲ့ပါတယ်။အတိတ်ကတော့မင်းသမီးဘယင်းသမီးတော့ဖြစ်ပါတယ်။
ုတော့တယောက်ကမင်္ဂလာနနက်ခင်ပါဆာရာလို့ပြောလိုက်တာကမင်္ဂလာနနက်ခင်ပါမင်းသမီးလို့ပြောလိုက်နေချင်းပါနေကောင်းလားဆာရာဆိုရင်နေကောင်းလားမင်းသမီးဟိုဟာလေးလဲယူပေးပါအောင်ဆာရာဆိုရင်ဟိုဟာလေးလဲယူပေးပါအောင်မင်းသမီးဒီစကားတွေကိုသူမကထက်ခါထက်ခါကြားနေခဲ့ရပြီးသူမရဲ့အတွင်းထဲဝင်ရောက်ကမိမိကိုယ်ကိုရှုမြင်တတ်မှုပြောင်းလဲခဲ့ပါတယ်ဒီလိုနဲ့ဆာရာကငါကကြာရှုံးသူပဲငါကမငါကမင်းသမီးပဲဖြစ်လာခဲ့ပါတယ်ငါကဆွဲဆောင်မှုမရှိဘူးမငါကလှပတယ်ဖြစ်ခဲ့ပါတယ်ငါကအရှက်ရသူမငါ့ကိုအမြင့်ဆုံးသောဖခင်ကချီးမြှောက်ထားတယ်ဆိုပြီးဖြစ်လာခဲ့ပါတယ်ခေါင်းထဲမှာရှုံးနေမှုအရှက်ရမှုတွေအစားသူမကခေါင်းမို့လာခဲ့ပါတယ်ငါကမတော်ပါဘူးမငါကအမြင့်ဆုံးသောဖခင်ရဲ့တားသမီးဖြစ်လာခဲ့ပါတယ်ငါကနှိမ့်ချသူပါငါ့ကိုကြောက်မက်ငါကိုကြောက်မက်ဖွယ်အံ့ဩဖွယ်ကောင်းအောင်ဖန်ဆင်းထားတယ်ဖြစ်လာခဲ့ပါတယ်။သူမရဲ့အစ်စ်တော်စိတ်မြင့်တဘောထားကငါကအံ့ဩဖွယ်ကောင်းသူငါကလက်ရောက်မြောက်တစ်ခုဖြစ်လာခဲ့ပါတယ်။ဆာရာလိုပဲတင်ကိုဖိနှိပ်တဲ့အရာတွေမကောင်းမှုတွေစိတ်ပြတ်မှုတွေတင်မှာရှိနေပါပါ။လူတွေကြောင့်တင်ကစမ်းချိန်မမီဘူးဆွဲဆောင်မှုမကောင်းမှုလို့ခံစားနေရပါပါ။ဒါတွေကိုတင်အထဲဝင်စီပြီးတမိုးကြကတင်ကိုနှိမ့်ချစီဖို့လွယ်ကူပါတယ်။ဒါပေမဲ့ဖခင်ကဆာရာကိုပြောနေတယ်လို့တင်ကိုပြောနေပါတယ်။တင်နာမည်ကိုမင်းသမီးလို့ပြောစီချင်တယ်။ဒါကနာမည်ကိုပြောနေချင်မဟုတ်ပဲစိတ်နေသဘောထားကိုပြောင်းလဲဖို့ပြောနေချင်ပါ။လူတွေကပြောတဲ့အဆိုးမြင်မှုတွေကိုခါချဖို့လိုနေပြီ။မိမိကိုယ်ကိုအထင်သိမှုနှိမ့်ချမှုတွေကိုခါချပြီးတင်ကိုတင်မင်းသမီးကဲ့သို့ပြုမူပါ။မင်းသမီးကဲ့သို့လက်လျှောက်ပါမင်းသမီးကဲ့သို့စကားပြောပါမင်းသမီးကဲ့သို့တွေးပါမင်းသမီးကဲ့သို့လက်ပြနှုတ်ဆက်ပါငါကနှိမ်ကြသူငါကယော့နေသူလို့ရည်ရွယ်နေမယ့်အစားငါကထူချရတဲ့သူငါ့ကိုတမိုးကြည့်တော့ဖခင်ကတေးချရွေးထားတယ်ငါကတမိုးရှိတယ်ငါကလက်ရာကောင်းတစ်ခုလို့ကြော်ညာလိုက်ပါမနဲ့နိုးထားတဲ့အခါသင်အားနေချက်အားလုံးကိုအာရုံထားပါနဲ့မန်ကိုကြည့်လျက်ငါကလာတယ်ငါကငြိမ်ရွေးတယ်ငါကတကြွားတယ်ငါမှယုံကြည်ချက်ရှိတယ်ငါကစိတ်ချလုံခြုံမှုရှိတယ်သူပြောရေးဆိုရေးပါတင်မစိတ်ပြတ်မှုအချို့ကြုံကားပြုခဲ့ရပါပါလူတွေကတင်ကိုဖိနှိပ်ကိုစူးစမ်းနေကြပါပါဒါပေမဲ့ကိုယ့်ကိုကိုယ်တော့ငါတော့သွားပြီလို့မပြောပါနဲ့ဆာရာကဲ့သို့ငါကမင်းမျိုးမင်းတွေငါကိုကောင်းမြတ်ခြင်းတွေနဲ့ပတ်ရစ်ထားတယ်ငါအနာကအပေါ်မှာစိတ်လှုပ်ရှားတယ်လို့ပြောပါမင်းသမီးကဲ့သို့စိတ်ဝိညာဉ်ကဆာရာရဲ့အထက်ကိုရောက်သွားခဲ့ပြီသူမရဲ့ပုံရိပ်ကိုပြောင်းလဲပေးခဲ့ပါတယ်တဲ့အနေနဲ့အပြင်မှာပြောင်းလဲမှုကိုမမြင်တွေ့ခင်ရခဲ့ပါအတွင်းထဲကအရင်ပြောင်းလဲမှုပြုလုပ်ရမယ်ကျွန်တော်လေ့လာမိပါတယ်အသက်60နှစ်မှမဖြစ်နိုင်ခဲ့တာကိုအန်တူပြီးဆာရာကခလေးရရှိခဲ့တာကတိတော်ပြေဆုံးလာခဲ့ပါပြီဒါဆိုရင်တင်မဆက်ကဘာတွေပြောမလဲယနေ့ကျွန်တော်မေးချင်တာကတင်မဆက်ကနေဘလို့ကျွန်ုပ်ငါစကားမျိုးပြောမလဲငါအောင်မြင်ပြီငါကောင်းကြီးခံစားရပြီငါမှအရေးအချင်းရှိပြီငါကိုဗိတ်သိက်ပေးထားပြီဒီလိုမှန်ကန်တဲ့ကျွန်ုပ်ငါစကားမျိုးကိုပြောဆိုရင်တင်ကဖခင်ရဲ့ကောင်းမြတ်ခြင်းကိုဖိတ်ခေါ်နေတာပါကျွန်ုပ်ငါကိုပြောင်းလဲလိုက်ရုံနဲ့အသက်တော်အဆင့်တစ်ခုကိုတင်တက်လန်းနိုင်ပါပါစကလုံးတွေမှာဖန်တီးနိုင်စွမ်းမှုစွမ်းရှိပါတယ်မျက်စိမီလိုပဲစကလုံးတွေကအကူအညီပေးနိုင်ပါတယ်မှန်ကန်စွာအသုံးပြုမယ်ဆိုရင်လျက်စိမီကအလင်းပေးတယ်အေးပေးတယ်ကောင်းတာတွေလှုပ်ဆောင်ပေးတယ်ဒါပေမဲ့မာယူစွာအသုံးပြုရင်တော့လျက်စင်ပြီးကအလွန်အနေရများပါတယ်တင့်ကိုဒုက္ခပေးနိုင်တယ်ဒေးစေနိုင်ပါတယ်ကျွန်တော်တို့ရဲ့စကလုံးတွေကလည်းဒီလိုပါပဲတုတ်တန်ကျအခန်းကြီး18အငယ်20မှာရှာသည်အသက်ရှင်ခြင်းနဲ့ဒေခြင်းကိုအစိုးရ၏လို့ပြောထားပါတယ်ကျွန်ုပ်ငါအနောက်ကပြောမယ့်စကလုံးတွေကိုရွေးချယ်ဖို့ကတင့်အပေါ်မူတည်ပါတယ်ကျွန်တော်အားပေးချင်တာကတင့်ကိုယ်တင်မကောင်းတဲ့အရာတွေကိုဘယ်တော့မှမပြောပါနဲ့ကျွန်တော်တို့အများစုကမိမိကိုယ်ကိုဝေဖန်ဖို့ကြတော့ဝန်မလေးကြပါဘူးငါကနေလိုက်တာငါကဆွဲဆောင်မှုမရှိဘူးငါကစီကံမရှိဘူးဒါကတင့်အနာဂတ်ကိုချိန်ဆနေခြင်းပါတင့်ကိုယ်တင်ကူညီတဲ့အနေနဲ့ပါဆက်ပိတ်ထားလိုက်ပါတင့်ကိုယ်တင်မကောင်းတာမပြောပါနဲ့ကျွန်တော်နဲ့အတူဘတ်စကတ်ဘောကစားတဲ့တငယ်ချင်းတစ်ယောက်ရှိခဲ့ပါတယ်သူကရိုက်ချက်လဲသားတိုင်းသူကသူငါကငတော့ငညံ့အယူလို့ပြောလို့ရှိပါတယ်။တလပြီးတလသူပြောတာကိုကျွန်တော်ကြားခဲ့ရပါတယ်။သူနားမလည်တာကဒီစကလုံးတွေကသူ့ကိုလှရှာနေချင်ပါ။ပြောမှအားနာပါလေ။ဒါတွေကသူ့ကိုရှာတွေ့ခဲ့ပြီလို့ကျွန်တော်ထင်တာပဲ။တင်လဲငါကတုံးလိုက်တာလို့ပြောရင်ဒီတုံးအမှုကတင့်စီကိုလာနေပါပါ။ငါကဆွဲဆောင်မှုမရှိဘူးရိုးရှင်းလိုက်တာဆိုရင်ရုပ်ဆုံမှုကငါနေမယ့်ကိုတရားရောက်ခေါ်နေပြီပဲလို့ပြောပါပါ။
တင်းစကလုံးတွေကိုအနာကက်အပေါ်ချိန်ဆဖို့မဟုတ်ပေကောင်းကြီးပေးဖို့အသုံးပြုပါကျန်းစာမှာအားနေသောသူကငါအားကြီးပြီဟုပြောဆိုစေလို့ပြောထားပါတယ်ဆန့်ကျင်ဘက်ဖြစ်တဲ့ငါမောလိုက်တာပင်ပန်းလိုက်တာကပါရင်တော့ပြောဆိုခြင်းပါစင်ရဲသောသူကငါချမ်းသာပြီလို့ပြောပါငါပတ်ဆက်ပြတ်နေပြီအကျွေးတင်နေပြီလို့မပြောပါနဲ့နာမကျန်းသောသူကငါချမ်းသာပြီကျမကြီးတွတ်တက်လာပြီငါနေပြန်ကောင်းလာပြီလို့ပြောပါသင်ကသင်ပြောရတဲ့စကားအတိုင်းပါပဲယောမဩဝါဒစာအခန်းကြီးလေးမှာမဖြစ်သေးသောအရာတို့ကိုဖြစ်သောအရာကဲ့သို့လို့ပြောထားပါတယ်ဆိုလိုတာကရှိတဲ့အတိုင်းပြောဆိုဖို့မဟုတ်ပါဘူးငွေကြေးရုံးကနေရရင်လုပ်ငန်းကနေလိုက်တာစီးပွားရေးမကောင်းလိုက်တာအလုပ်ဖြစ်မှာမဟုတ်တော့ဘူးလို့ပြောပါနဲ့ဒါကဒီအတိုင်းဆက်ဖြစ်နေလို့ပြောဆိုနေခြင်းပါအခြေအနေကိုဖော်ပြနေရလीယုံကြည်ခြင်းဖြင့်ငါကောင်းကြီးခံစားရပြီငါအောင်မြင်ပြီငါကိုဖျားကောင်းမြတ်ခြင်းနဲ့ဝန်းရံထားပြီလို့ပြောပါမကြမီကကျွန်တော်ကလူငယ်လေးတူဦးကိုစံစာအခြေအနေမေးလိုက်တယ်ကျောင်းစာအခြေအနေမေးလိုက်တယ်သူကအဆင်ပြေပါတယ်ကျွန်တော်ကအဆင်စီကျောင်းသားပါသူမူလရန်တို့ကသူ့ဆရာမကသူ့ကိုအဆင်စီကျောင်းသားဆိုပြီးပြောခဲ့တာကိုမျက်တွေ့နေခဲ့တာပါကျွန်တော်ကသူ့ကိုပြောလိုက်တယ်မင်းကမင်းအဆင့်စီကျောင်းသားပါလို့ပြောဆိုနေသည်ဖြင့်အေးကျောင်းသားဖြစ်လာမှာမဟုတ်ဘူးမင်းကစီကိုပဲပြောဆိုနေတော့မင်းပဲတော်တော်စီပဲရနေမှာတတိမထားဘူးဆိုရင်အခန်းထဲမှာစီပဲရမယ်နေလေစားစီပဲရမယ်ကာရမှာစီပဲရမယ်မင်းပြောနေတဲ့ကျွန်ုပ်ငါကိုပြောင်းလိုက်ပါငါကအေးကျောင်းသားငါကစာတော်တယ်ငါမှဉာဏ်ပညာရှိတယ်ငါကလေ့လာတာမြင့်တယ်ငါကထူးချွန်တာမြင့်တယ်ထူးချွန်တယ်တင့်နီးပြဆရာမိဘခင်ပွန်းဟောင်းဇနီးဟောင်းကပြောခဲ့တဲ့အရာတွေကြောင့်တင်ရက်တက်နေပြီလားသူတို့ကတင်မလုံနိုင်တဲ့အရာပေါ်မှာမကောင်းတဲ့မျိုးစေ့ကိုစိုက်ခဲ့တာပါမင်းကမတော်ဘူးမင်းမှာအရေးအချင်းမရှိဘူးမင်းကစီးကဲမရှိဘူးမင်းကဆွဲဆောင်မှုမရှိဘူးမင်းကစီပဲရနေမှာမင်းကတာမန်လိုပဲဖြစ်နေမှာမင်းကိုအလေးချိန်ချနိုင်မှာမဟုတ်ဘူးဒီလိုလိမ်ညာမှုတွေကိုထင်ရှားလိုက်ပါဒါတွေကတင်မဟုတ်ဘူးတင်ကဖျားပြောတဲ့အတိုင်းပါပဲလူတွေကတင်ကိုဖိနှိပ်ပြီးတင်မဖြစ်လာနိုင်တာမလုံနိုင်တာကိုပြောဖို့ကြိုးစားပါပါဒါတွေကိုတစ်ဖက်နာကဝင်ပြီးနောက်တစ်ဖက်ကနေထွက်သွားခိုင်းလိုက်ပါတစုံတရာရဲ့စကားကိုစကားကတင်မနိုင်ကိုမဆုံးဖြတ်ပါဘူးဖျားပဲဆုံးဖြတ်ပါပါတင်ကိုတင်ဘယ်သူဘယ်ဝါဆိုတာသိထားဖို့လိုပါတယ်ဆိုလိုတာကငါကလူတွေပြောသလိုမဟုတ်ဘူးဖះပြောသလိုပါငါကအမီးမဟုတ်ဘူးဦးကောင်းပါငါကချီးယူရမယ့်သူမဟုတ်ဘူးချီးပေးနေရသူပါငါကကျိန်းစာတင်သူမဟုတ်ကောင်းကြီးခံစားရသူပါဒီလူငယ်လေးလိုပဲတစုံတယောက်ကတင်ငယ်ရွယ်စင်မှာမကောင်းတဲ့အရာတွေကိုပြောခဲ့မှာပါတိချဖို့ကဘသူကမှတင်အပေါ်ချိန်ဆမှုပြုခင်မှာဖះကကောင်းချီးပေးထားတယ်တင်မိပါဝန်နဲ့မရောက်ခင်မှာဖះကတင်ကိုတီးခဲ့တယ်ထောက်ခံခဲ့တယ်ဘုရားကတင့်ကိုဖန်ဆင်းတဲ့အခါမှာငါကြိုက်တယ်ဒါကောင်းတယ်လက်ရကောင်းတစ်ခုပဲလို့ပြောခဲ့ပါတယ်တင့်ပေါ်ဘုရားရဲ့ထောက်ခံမှုရှိပါတယ်အခြားသူတွေကတင့်ကိုမထောက်ခံဘူးကြိုးစားကြမှာပါအနှိမ့်ချလျက်ခံစားမနေပါနဲ့ကျွန်တော်တို့စိတ်မြေသဘောထားကတကူးကြီးသောဘုရားကငါ့ကိုထောက်ခံတယ်ငါ့ကိုလက်ခံတယ်ငါ့ကိုလက်ရကောင်းတစ်ခုဆိုပြီးတော့ဖြစ်တင်ပါတယ်ဒီလိုပြောဆိုမယ်ဆိုရင်ဘုရားပေးထားတဲ့အတွင်းထဲမှာကြီးမြတ်ခြင်းမျိုးစေ့ကအပင်ပေါက်လာမှာပါတင်ပြောတော့ကျွန်ုပ်ကိုပြောင်းဖြစ်ပါတင်မသိသေးတဲ့အစွမ်းတွေအရေးအချင်းတွေတင်မှာရှိပါတယ်တင်အထဲမှာယတနာတိုက်တစ်ခုရှိပါတယ်ဘဝတခြားမကောင်းတဲ့အတွေ့တွေကတင်ကိုဖိနှိပ်ကိုကြိုးစားနေကြမှာပါရန်သူကတင်အစွမ်းအစတွေကိုပြည့်စုံတဲ့အထိမရောက်စေချင်ပါဘူးတင်ကိုကြောက်ရွံ့ရန်နှိမ်ချရန်အရေးအချင်းမပြည့်ရန်ခံစားစေဖို့အမြဲပြုလုပ်တဲ့မကောင်းဆိုးကအဖွဲ့ရှိပါတယ်တဲ့ဒီနဲ့ပန်းနိုင်စီအပြေးဝါရောက်ဖို့ဆိုရင်ဒီအဆိုးမြင့်အတန်တွေကိုခါချဖို့လိုပါမယ်။ငါမတက်နိုင်ပါဘူး။ငါမအရေးချင်းမပြည့်ဘူးဆိုရင်အတွေးတွေကိုခါချပါ။အားနေချင်းတွေကိုမဖိတ်ခေါ်ပါနဲ့။ကြောက်ရွံ့မှုတွေကိုမဖိတ်ခေါ်ပါနဲ့။အရေးချင်းမပြည့်ဘူးလို့ခံစားနေရပြီမယ်။တင်မမွေးခင်တည်းကဖះကတင့်ကိုတက်စင်ထားတယ်။အစွမ်းပေးထားတယ်။ဘယ်အရာမှတင်မချို့တဲ့ဘူး။တင့်ကိုဖះကထောက်ခံချက်ပေးထားပြီးသားပါ။လူတွေကဖိနှိပ်ဖို့ကြိုးစားကြပြီမယ်။ဖះကတင့်ကိုထောက်ခံနေတယ်ဆိုတာသိနေတဲ့အတွက်အခြားသူတွေကိုထောက်ခံဖို့ငါမလိုဘူး။ငါကိုတက်စင်ထားတယ်။အစွမ်းပေးထားတယ်။စကြဝဠာဖန်ဆင်းရှင်ကဗိသိက်ပေးထားတယ်လို့သင်နားလည်နေမှာပါ။လူတယောက်ကိုကျွန်တော်သိတယ်ကျောင်းဆရာကသူ့ကိုစာမတော်ကြောင်းလာစာအနေဆုံးအလုပ်ကိုပဲအာယုံဆိုင်တင်ကြောင်းလို့ပြောတယ်။
ဆရာကသဘောကောင်းစွာပြောနေမယ်ကျွန်တော်သိတယ်။ဒါပေမဲ့ဆရာကចောင်းသားရဲ့အထဲကိုမသိနိုင်ဘူးလေ။ဒီလူငယ်လေးရဲ့အထဲမှာဖခင်ကကြီးမြတ်ခြင်းမျိုးစေ့ကိုထည့်ထားတယ်ဆိုတာသူမမြင်ခဲ့ဘူးလေ။အထက်တန်းចောင်းသားတယောက်ဖြစ်တဲ့ဒီလူငယ်လေးရဲ့ကျွန်ုပ်ငါကပျက်စီးခဲ့ရတယ်။ငါကအဆင်မပြေဘူး။ငါကစာမတော်ဘူး။ငါကတာမန်ပဲဆိုပြီးဒါတွေကိုဘဝရယ်ဖိတ်ခေါ်နေခဲ့ပြီ။အထက်တန်းចောင်းအပြီးဒီလူငယ်လေးကစက်ရုံတစ်ခုမှအနှိမ့်ဆုံးအဆင်နဲ့တနစ်ပြီးတနစ်လုပ်ခဲ့ပါတယ်။တနေ့စက်ရုံကပိတ်ပြီးသူကနောက်စက်ရုံတစ်ခုမှာအလုလျှောက်ခဲ့ပါတယ်။ဒီစက်ရုံရဲ့ပူဝါဒအရာအလုလျှောက်ရဲ့ IQ စာမီးပွဲဖြစ်ပါတယ်။လူငယ်လေးကစာမီးပွဲဝင်ဖြစ်တော့ကုမ္ပဏီတက်တန်း63နှစ်မှာသူကအမတ်အများဆုံးရခဲ့ပါတယ်။သူ့ IQ ရမတ်အရာညံအရင်ကောင်းသူလို့သိရပါတယ်။ဒီလိုနဲ့သူ့ကိုယ်ပိုင်လုပ်ငန်းတစ်ခုစတင်လုပ်ကင်တာအရင်အောင်မြင်တဲ့ထုတ်ကူတစ်ခုကိုမူပိုင်ခွင့်ရတီထွင်နိုင်ခဲ့ပါတယ်။ယနေ့မှာတော့သူကအရင်ကောင်းကြီးခံစားနေရပါဘာဖြစ်ခဲ့တာလဲသူရဲ့ကျွန်ုပ်ကဘုပြောင်းလဲခဲ့တာပါတင်ကောတစုံတရားရဲ့စကားကြောင့်ဖះရှိဖះရဲ့အကောင်းဆုံးသောအရာနဲ့ဝေးကွာနေရတာလားမာရင်သောကျွန်ုပ်ကကတင်ကိုအမြင့်မြောက်စေပြီးအစွမ်းစားတွေကိုရက်တက်စေခဲ့သလားဒီလူငယ်လိုမျိုးလှုပ်လိုက်ပါတင်ရဲ့ကျွန်ုပ်ကဘုပြောင်းလဲလိုက်ပါတစုံတရားရဲ့စကားကြောင့်တင်ပန်းနိုင်ကိုဆုံးဖြတ်ခွင့်မပေးပါနဲ့ဖះရဲ့သဘောတူညီမှုကိုယူလိုက်ပါတင်မသူဘဝဆိုတာသိရှိပါငါမချွတ်တဲ့ဘူးငါတာမမဟုတ်ဘူးငါမနှိမ့်ချဘူးငါကိုတက်စင်ထားတယ်အစွမ်းစားပေးထားတယ်ဖိတ်သိပ်ပေးထားတယ်ငါကညံရှိတယ်ငါကလက်ရကောင်တစ်ခုပဲယောရှုဖြစ်ပါစေကာလဖြစ်ပါစေတော်လျာကျမ်းအခန်းကြီး73မှာမောရှိကဂတိတော်ထားတဲ့ပြည်တော်စီသူရှို12ယောက်လွတ်ခဲ့ပါတယ်ယက်20အကြာမှာသူရှို10ယောက်ပေါ်လာပြီးတော့မောရှိငါတို့မှအခွင့်အရေးမရှိဘူးပြည်သူပြည်သားတို့ဒီအာချီဝေခံခံသောမျိုးချီမှနေကြတယ်သူတို့နဲ့ရှင်ငါတို့ကနှစ်ကောင်လောက်ပဲရှိမယ်လို့ပြောခဲ့ပါတယ်။သူတို့ပြောရဲကျွန်ုပ်ငါကိုသတိထားကြည့်ပါ။ငါကအားနေတယ်၊ငါကနေကြတယ်၊ငါကကြောက်ရွံ့နေတာနဲ့ဖျက်ပြသွားလေ။ကြောက်ရွံ့မှုတုန်လုံးမှုနှိမ်ချမှုတွေကသင်တို့တကားကိုလာခေါက်နေခဲ့ပါတယ်။အခြားသောတချို့နေရာဖြစ်တဲ့ယောရှုနဲ့ကာလတ်ကမတူတဲ့အဖြေကိုပြောတယ်။မောရှိဒီလူတွေကကြီးမားတာမှန်ပါတယ်။ဒါပေမဲ့ငါတို့ဖျက်ကပိုကြီးမားတယ်ငါတို့တက်နိုင်ပါလေအခုပဲထုတ်ပြီးကိုတန်းယူကြစို့သူတို့ပြောတဲ့ကျွန်ုပ်ငါကနောက်တစ်မျိုးပါငါတက်ပါလေငါတက်ဆွနေငါမှယုံကြည်ချက်ရှိတယ်ငါကအောင်မြင်သူထက်အောင်မြင်တော်သူပါစိတ်ဝင်စားဖို့ကောင်းတာကတချို့၁၀ယောက်ရဲ့အဆိုးမြင်စကားတွေကတော်ပြီလို့ပဲပြန်နှံ့သွားခဲ့တယ်မကြာခင်မှာလူနှစ်တန်းလောက်ကသူတို့စကားတွေကြောင့်တုန်လုံးကြောက်ရွံ့နေတယ်ဘယ်သူမှယောရှုနဲ့ကာလတ်ရဲ့ယုံကြည်ခြင်းစကားတွေကိုအလေးမထားခဲ့ကြဘူးဒီမှာကျွန်တော်လေ့လာမိတာကအစိုးမြင်စကားတွေကအကောင်းမြင်စကားတွေထက်အမြဲလျင်စွာပြန့်နှံ့တတ်ပါတယ်လူတွေကညှိတွားရင်ရှုံးနေမှုအကြောင်းပြောလိုက်ရင်တတိထားပါမာယွင်းနဲ့ကျွန်ုပ်ငါ့ကိုအမြင့်မတွေ့ပါစေနဲ့ဣသရေလလူမျိုးတွေကအစိုးမြင်စကားတွေကြောင့်စိတ်ပူလာပြီးမောရှင်နဲ့အာယုံကိုပြောတယ်ဘာဖြစ်လို့ငါတို့ကိုဒီနေရာခေါ်လာခဲ့တာလဲငါတို့ကနေရာနဲ့မှတည်ကြရတော့မင်းငါတို့ကလေးတွေစနီးတွေကိုရန်သူတွေလူရကြတော့မင်းဖခင်ကတည်ကြည်လေးနဲ့ဆိုရင်ပြန်ပြေးလိုက်တယ်တော်လျာကျန်ခန်းကြီး74မှာသင်တို့ပြောတဲ့အတိုင်းငါလုပ်မယ်ဒီခဏရတဲ့မှာတည်ကြမယ်လို့သင်ပြောတဲ့အတိုင်းတည်ကြရမယ်လို့ပြောခဲ့ပါတယ်။ဖခင်ကကျွန်တော်တို့ကိုဒီအတိုင်းပဲပြောနေပါတယ်။သင်ပြောတဲ့အတိုင်းငါလုပ်မယ်ဒါကြောင့်ငါအားနေတယ်ငါကြောက်ရွံ့တယ်ငါနှိမ့်ကြတယ်လို့ဘယ်တော့မှမပြောပါနဲ့မိတ်ဆွေ။မာရင်တော့ကျွန်ုပ်ငါကသင်ပန်းနိုင်ကိုလွဲသွားစေနိုင်ပါတယ်။ကျန်းစာအရာဒေသူရဂန္ဒီရှာဖတ်ဆိုတဲ့လူတွေနာမည်ကိုဖတ်ပြတာမမိကြပါလားတင်မကြဘူးဆိုတာကျွန်တော်သိချာသိပါတယ်။ဘာလို့လဲဆိုတော့သူတို့ကအဆိုးမြင်စကားတွေကိုပြောခဲ့တဲ့တချို့၁၀ယောက်ထဲကပါ။သူတို့ကဂတိတော်ထားတဲ့ပြည်ထဲမဝင်နိုင်ခဲ့ပါဘူး။ယောရှုနဲ့ကာလတ်လိုတမိုင်းရတဲ့သူတွေပဲဖြစ်ခဲ့ရမှာပါ။သူတို့အထက်မှာကြီးမားတဲ့မျိုးစေ့ရှိပေမဲ့မာယွန်းနဲ့ကျွန်ုပ်ငါကသူတို့ရဲ့အမတ်သားတွေကိုချန်ထားရစေဖို့ဝေခွာစေခဲ့ရတာပါ။တင်ပန်းနိုင်လေဒီလိုမျိုးဖြစ်ပါစေနဲ့။တင်အနေနဲ့ကြီးမားတဲ့အခက်အခဲအချို့ကိုရင်ဆိုင်ကောင်းရင်ဆိုင်ရနိုင်ပါပါ။တင်ကိုယောရှုလိုကာလတ်လိုဖြစ်စေဖို့ကျွန်တော်စိန်ခေါ်ချင်ပါတယ်။ငါတက်မာပြီ။ငါယုံကြည်ချက်ရှိတယ်။ငါကိုတက်စင်ထားတယ်။ငါကအောင်မြင်သူထက်အောင်မြင်တော်သူငါတက်ဆွဲနိုင်တယ်။မှန်ကန်သောကျွန်ုပ်ငါကိုတင်ပဆက်ကနေထွက်လာစေသူပါ။ယောရှုနဲ့ကာလတ်ပဲဒီကနားရလူအုပ်ကြီးတွေမှာဂတိတော်ထားတဲ့ပြီးသူမရောက်နိုင်ခဲ့သူလည်းရောက်ပါအောက်ပါကျွန်ုပ်ငါကိုတင်မောကမှာပြောဆိုပါတင်မောအတွက်ပြောရင်ကျွန်ုပ်ငါအချို့ကျွန်တော်ပေးပါမယ်
နေစင်ဓာရီကိုပြောဆိုကြင်ညာပါသင်ဝိညာဉ်ထဲသို့ဝင်ရောက်စီမှာပါဓာရီကိုအာယုံစိုက်ပါလက်ရှိမှာဓာရီကမှန်ချင်မှမှန်နိုင်ပြီပဲဆက်လက်ပြောဆိုပါလက်တွေ့မှာဖြစ်လာပါလိမ့်မယ်ငါကောင်းကြီးခံစားရပြီငါကြွေဝပြီငါအောင်ပြီငါအစွမ်းစားရှိပြီငါမှာတည်ထွင်မှုစွမ်းရည်ရှိပြီငါဉာဏ်ပညာရှိပြီငါကျမ်းမာပြီငါနေထိုင်လို့ကောင်းပြီငါဆွမ်းအင်ရှိပြီငါပျော်ရွှင်ပြီငါအကောင်းမြင်ပြီငါစိတ်ထက်သန်မှုရှိပြီငါတက်မာပြီငါယုံကြည်ချက်ရှိပြီငါလုံခြုံမှုရှိပြီငါလပပြီငါဆွဲဆောင်မှုရှိပြီငါတန်မှုရှိပြီငါလွတ်မြောက်ပြီငါကိုရွေးနှုတ်ထားပြီငါပြစ်တွေခွင်လွတ်ပြီးပြီငါကိုဖိတ်သိမ့်ပြီးပြီငါကိုလက်ခံပြီငါကိုထောက်ခံပြီးငါဆင်းသင်းပြင်ထားပြီးငါရည်သွေးပြည့်ပြီငါစိတ်တက်တကြွပြီးငါအာယုံစိုက်ပြီးငါစီကဲရှိပြီးငါရက်ရောပြီးငါထူးချွင်ပြီးငါကိုတက်ဆင်ထားပြီးငါကိုအစွမ်းပြီးထားပြီးငါတက်စွမ်းနိုင်ပြီးငါကအမြင့်ဆုံးသောဖခင်ရဲ့သားသမီးပါယခုဖတ်ပြသွားပေးရတာကတော့ဆရာကြီးဂျူးအော့စတင်ရဲ့ Two Words That Will Change Your Life Today ကအခန်း1အစွမ်းထက်သောစကားလုံးနှလုံးပဲဖြစ်ပါတယ်နာတော်တာဆင်တယောက်ချင်းစီတိုင်းကိုဖခင်ရှင်ကောင်းချီးပေးပါစေ